အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ကိုတီဟာကားကားဝင်ဆောင်မှုနေပြည်တော်ကားရန်တဲ့စာဘက်ကနေပြီးရတယ်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ရဲ့အဲ့ဒီမိတ်ဆွေတွေကိုကျွန်တော်ရှင်းပြပေးမှာကနေပြည်တော်ကိုကျွန်တော်တို့တရက်အတွင်းမှာကျွမ်းကျွမ်းကျင်ကျင်နဲ့သွားလာလည်ပတ်ပြီးရတယ်မောင်းနေလို့နိုင်အောင်ကျွန်တော်နေပြည်တော်ဘိုးချုပ်အဝိုင်းလေးကိုအကြောင်းပြုပြီးတာနဲ့ကျွန်တော်လမ်းညွှန်ပေးမှာဖြစ်ပါတယ်ဘိုးနေပြည်တော်ကိုမမောင်းတက်ရင်ကိစ္စမရှိဘူးဘိုးချုပ်အဝိုင်းကရောက်အောင်လာလိုက်ဒီပြေကုန်းဘိုးချုပ်အဝိုင်းကိုရောက်ပြီဆိုတာနဲ့ကျွန်တော်တို့နေပြည်တော်တစ်မြို့လုံးအလွယ်ကူဆုံးသွားလာလို့ရအောင်ကျွန်တော်လမ်းညွှန်ပေးလိုက်မှာဖြစ်ပါတယ်။ Okay အရင်ဆုံးကျွန်တော်တို့ဗိုလ်ချုပ်ရဲ့ကျွန်တော်တို့မျက်နှာမူရာပေါ့နော်။မြင်းရုံနဲ့ဗိုလ်ချုပ်ရဲ့မျက်နှာမူရာဒီကျွန်တော်တို့အရှိအရက်ဖြစ်တယ်။အရှိအရက်မှာဆိုလို့ရှိရင်တော့ကျွန်တော်တို့စိန်တောင်းရှိမယ်၊ရေပန်းဥယျာဉ်ရှိမယ်၊မြို့တော်ခမ်းမရှိမယ်၊ကျွန်တော်တို့စီပင်အေးဒါရှိမယ်၊ပြန်ကပြေးရှိမယ်၊ပြင်မနာရှိမယ်၊ဇေယျတီရီရှိမယ်။အဲ့ဒါဒီကျွန်တော်တို့အရှိအရက်မှာရှိနေတာဖြစ်ပါတယ်။ကျွန်တော်တို့အနောက်ရက်ကိုသွားမယ်။ဗိုလ်ချုပ်ရဲ့မြင်းအမီနောက်ကျောရှိရာအရက်ဒီကျွန်တော်တို့အနောက်ဘက်ကိုမူထားတာဖြစ်တယ်ဆိုတဲ့အခါကျတော့အနောက်ဘက်မှာဆိုလို့ရှိရင်တော့ကျွန်တော်တို့နေပြီးတော့ကျွန်တော်တို့မင်္ဂလာကန်တော်ရှိမယ်နိုင်စင်ရှိမယ်ဂရင်ထောင်ဆေးရုံရှိမယ်မြို့မဈေးရှိမယ်ခရီးအိမ်ဟာရှိမယ်စီပင်ကျွန်တော် sorry ဒုက္ခတုံရင်အိမ်ဟာရှိမယ်နောက်ပြီးလို့ရှိရင်ကျွန်တော်တို့ကျွန်တော်ဗာလဲအားကစားကြေးရွာရှိမယ်เนาะပြီးရင်ရွှေနတာရက်ကွက်ရှိမယ်ပြီးရင်တောင်ညိုဘက်ကိုမျက်နှာမူတာဖြစ်ပါတယ်เนาะတောင်ညိုဘက်ရှိမယ်အဲ့ဒီဘက်ကသွားမယ်ဆိုလို့ရှိရင်เนาะကံများလမ်းစုံတောင်တွင်းကြီးမကွေးဘက်ကိုသွားလို့ရပါတယ်ကျွန်တော်တို့ဗိုလ်ချုပ်ကြေးရုပ်ရဲ့ညာဘက်ချမ်းလက်ရဘက်မှာဆိုလို့ရှိရင်เนาะကျွန်တော်တို့တပြေကုန်းရှိမယ်เนาะပြီးရင်ကျွန်တော်တို့ဟိုအစိုးရเนาะမြန်မာစီဝါရေးဘဏ်ရှိမယ်ဂျန်ရှင်းရှိမယ်ဟိုတယ်ဇုံရှိမယ်ပြီးလို့ရှိရင်ကျွန်တော်တို့လေဝေးရှိမယ်လေစိတ်ရှိမယ်အေလာတာဝိထိအဲ့ဘက်ကိုကျွန်တော်တို့မူထားတာဖြစ်ပါတယ်ဒီဗိုလ်ချုပ်အဝိုင်းရဲ့ကျွန်တော်တို့ဘယ်ဘက်အချမ်းမှာဆိုလို့ရှိရင်เนาะကျွန်တော်တို့ရှိနေတဲ့အရာတွေဒီကျွန်တော်တို့ဒီဘက်ဥယျာဉ်ရဲ့အနောက်ပေါက်ရှိမယ်เนาะပြီးလို့ရှိရင်ကုမုဒ္ဒါဂျပန်ဝိုင်းရှိမယ်ပြီးလို့ရှိရင်ဝင်ကြီးများနဲ့ရုံးဌာနမျိုးစုံရှိမယ်နောက်ပြီးလို့ရှိရင်ဥဒ္ဒရတိရှိမယ်เนาะပုပ္ပတိရှိမယ်เนาะကျွန်တော်တို့ပြီးရင်ဗုဒ္ဓဂါယာတို့မဟာတကျယန္တီတို့အိုရှင်တို့เนาะပြီးရင်ကညနာတို့ရုံပေါင်းစုံတို့အဲ့ဘက်ကိုကျွန်တော်တို့မူထားတာဖြစ်ပါတယ်ကျွန်တော်တို့အခုရောက်ရှိနေတဲ့တပြေကုန်းနဲ့အနီးတစ်ဝိုက်ကျွန်တော်တို့ဗိုလ်ချုပ်ကျေးရုပ်ကတော့ကျွန်တော်တို့ဇပူတိမြို့နယ်ထဲမှာပဲရှိနေတာဖြစ်ပါတယ်မကြခင်အချိန်တွင်းမှာကျွန်တော်တို့နေပြည်တော်လာလည်မဲ့လူတွေလာလည်မဲ့ဧည့်သည်တွေကျွန်တော်တို့လာမဲ့လူတွေဘယ်ရပဲလာเนาะနေပြည်တော်ကိုကျွန်တော်တို့အကျွမ်းကျင်ဆုံးနဲ့အမြန်ဆန်ဆုံးအကောင်းဆုံးမောင်းနေနိုင်အောင်ကျွန်တော်ဗိုလ်ချုပ်ဝိုင်းလေးကိုအကြောင်းပြုပြီးရတဲ့လမ်းညွှန်ပေးတာဖြစ်ပါတယ်ဗိုလ်ချုပ်ဝိုင်းကိုဒါရအောင်လာလိုက်ပါဗိုလ်ချုပ်ဝိုင်းကိုရအောင်လာခဲ့မယ်ဆိုလို့ရှိရင်เนาะကျွန်တော်တို့အကောင်းဆုံးအမြန်ဆန်ဆန်တွတ်လက်ကြွကြွကျင်နဲ့မောင်းနေနိုင်မှာဖြစ်ပါတယ်နေပြည်တော်မြို့တွင်းမှာကားငှားတွေဖြစ်စေမငှားတွေဖြစ်စေကျွန်တော်ကားလေးကိုကျွန်တော်စုံစမ်းလို့ရပါတယ်မင်းမြန်းလို့ရပါတယ်မသိတာနားမဲ့တာမရှင်းတာရှိရင်လည်းမင်းမြန်းလို့ရပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့အလွယ်ကူဆုံးနဲ့အမြန်ဆုံးဗိုလ်ချုပ်ဝိုင်းကနေပြီးမောင်းနိုင်မယ်လို့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်နာမည်ကိုတီဟာပါ